ါ်လဲခင်ဗျာဇွန်နိုင်ကိုကိုဇွန်နိုင်ပါနော်အကိုကဒီနေ့လွတ်တဲ့ယုံကြည်ချက်အကျဉ်းသားလေးမှာပါတယ်ပေါ့နော်ဟုတ်ဒီမနေ့တော့48ရောက်လွတ်တဲ့နေရာမှာကျွန်တော်ပါဝင်ဟုတ်အကိုပါဝင်48ရောက်လွတ်တယ်ဟုတ်အကိုကတော့ဒီယုံကြည်ချက်အကျဉ်းသားအနေနဲ့ဘယ်နှစ်လောက်နေခဲ့ရလဲမသိဘူး9နှစ်ပြည့်ပြီလားအဲ့ဒါကွင်းနဲ့2ရက်ပဲလို့တော့လေအဲ့တလာကွင်းနဲ့2ရက်ပဲလို့တော့9နှစ်ပြည့်ပြီတလာကွင်းနဲ့2ရက်ကျောင်းဆင်မှာဖြစ်စီရာဒီကူရဆယ်လား2000နဲ့တော့2012ကူလာပါလေအခုလေးရောအခုလိုလွတ်လာတဲ့အပေါ်မှာအခုရခံစားမှုတွေခံစားမှုတွေပြောလို့ပေါ့ဒီတော့ဝင်းတာတော့ပါဗျာကျွန်တော်တို့4000လေးကလေးကိုထားခဲ့တာတော့ကြာတော့နောက်ဒီချိန်မှာသူရတဲ့ခံစားမှုဘာနဲ့မှမဖြစ်ဘူးလို့ဟုတ်ပါဘူးကိုနာမည်ဘယ်လိုခေါ်လဲခင်ဗျာကျွန်တော်မော်ကြီးပါမော်ကြီးပါအခုဒီနေ့လွတ်လာတဲ့ယုံကြည်ချက်အကျဉ်းသားတွေထဲမှာပါတာပေါ့နော်မန္တလေးဥပိုလ်ထောင်တယ်ဥပိုလ်ထောင်တယ်ဟုတ်အခုထောင်ထဲမှာဘယ်နှစ်လောက်နေခဲ့လဲခင်ဗျာကျွန်တော်9နှစ်နေခဲ့ရတယ်ခင်ဗျာအခုဘာမှုနဲ့ကြာလဲခင်ဗျာကျွန်တော်5ညပါအားညဒီဟိုပါဘောကြောက်စဲဒီကလာပမာနဲ့ဖြစ်တယ်ဒီကတော့ဟုတ်ကဲ့လိုက်ကိုပြီးတော့ငါညပုံမိုင်လက်တက်ထားတယ်လို့ကျောင်းပြောတာကိုနှစ်ပေါင်းဘယ်လောက်ကြာလဲကျွန်တော်18နှစ်ကြာတယ်တချို့ဟာတွေ28နှစ်ကြာဟိုအကိုနဲ့အတူတူယုံကြည်ချက်အကျဉ်းသားတွေဘယ်နှစ်ရောက်လောက်များလွတ်လာပါလဲအခုလွတ်လာတာဒီ40နှစ်မှာ3ယောက်နော်တခြားအမှုက3ယောက်ဒီ18ကျော်ဒီ3ယောက်ဒီကျွန်တော်တို့ဒီငါညပုံမှာတက်ခံလာတဲ့အာ46ရောက်46ရောက်မနေ့လေးတောင်46ရောက်အဲ့ရမှသူကဒီအခါတိတယောက်ပါပါလာတယ်အခါတိတယောက်နဲ့48ရောက်ပါ